จิตตระอาป่ะได้ละตระอาเอริตระอาหาเนี่ยโตฏฐปันဖြစ်ဖို आ, ့ခေါင်းဆောင်ပါတယ်ตောฏฐပန်ตောฏฐပန်ဟောโตฏฐပฏิเมโตฏฐပฏิဖို့เนาะတကယ်တော့အဲ့ဒီโตฏฐပฏิเมโตฏฐပฏิဖို့မတော်တော်ကောင်းတို့တို့တွေလက်ဝဲပိုင်ပိုင်မရသေးဘူးဆိုရင်ဒီဘုရား தீ தாத နာ ਨੇ ဒီလူဖြစ်ရကြိုးမနှပ်ဘူးလို့ဒါဥစဉ်တို့တတ်မှတ်ထားတဲ့ပေဒံခံယူထားတဲ့ပေဒံဟုတ်ပြီเนาะခုနပြောခဲ့ပြီဘဝတံပိုးခြင်းမတူကြဘူးသူပေဒံ ਨੇ သူ့လာကြတာเนาะတချို့อ่ะဓာနာတွေလောက်ပြီးချိန်ရနေတယ်အမြင်မှန်ရဖို့မကြိုးစားဘူးနတ်ပွဲတွေမှာပျော်မဲဘိုးတော်ပွဲတွေမှာပျော်မဲဟင်ဟုတ်ကလား ဘုရားဘာသာဘုရားကိုသူကဘုရားဘာသာလို့အမိခံပြီးပျော်ပျော်ကြီးအလူတန်းပေးမယ်အလူတန်းပေးတဲ့အခါလဲအပြိုင်အဆိုင်ပကသနာတွေဂုံတွေကိုဦးစားပေးပြီးတော့အလူလုံးတင်ဘေဟာကုသိုလ်များများရသလဲဘေအလူဟာစင်ကြယ်သလဲလို့မဝေဖန်ဘူးဒီနေ့မြန်မာနိုင်ငံမှာဒီလိုဘုရားဘာသာမျိုးပို့များတာကိုဗျာနော်တပီတော့အလူလုံးချင်းနေဗျာတားလေးရှင်ပြုချင်းနေဘယ်လိုရှင်ပြုရင် အကောင်းဆုံးလေဖျားလို့မေးလျှောက်တဲ့လူရှာမရှာရှာမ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 ရှိဘူးလို့တော့မပြောဘူးနော်ရှိခဲ့ဘူးတဲ့ဥစဉ်တို့ကိုတိုင်းနော်ရရှိခဲ့ဘူးတဲ့တပည့်ကောင်းတွေကျုံခဲ့ဘူးပါလေနော်အဲ့တော့ဥစဉ်ယေဟန်လေးဝငါးဝလောက်ကဒီလိုပဲတရားစခန်းနေလိုက်ဟောတဲ့အခါကျတော့ဒကာကြီးတယောက်ကအဲ့ဒါဒီပြရတဲ့သားလေးရှင်ပြုမလို့တဲ့ဗါလေးတယောက်တည်းရှိတာအဲ့ဒါပြီးပြီးတော့ဘလို့ပြွင့်ကောင်းတယ် เออเค้าเค้าก็ทาชินปุ๋ยกวยเลิกขึ้นน่ะล่ะมามาเนี่ยษิญบยาฮ้อได้เตียอะไรตะบี้ดอนาค้าတော့ตะบี้ดตานะอมวยขันจินน่ะพะยาห่มบีแล้วส่วนเค้าเค้ารู้บะเนี่ยวอมวยขันจ๋ามาอ้าตะบี้ดเรารู้ภีตาซุเลยที่มา4หยกရှိတာพะยาเตะตาเตียวตะมีเตียวเนาะไม่มั่นเนี่ยตะบี้ดอน่ะทีတော့4หยกลงขันมาบ่เปีย ไตกางนำบ่อนะกาญจีอ่ะดังโซยขมยก็ซุยฤမျိုးฤเนี่ยกงปวงตนน่ะอันน่ะไม่รู้อูเตะบี้รอโหลจนน่ะตนตนอมวยโหลจนน่ะดาบี้9เตียะเตียนสะคันบี้เปียจุบล่ะฮ้อญาติรู้ต้าผ้าเนี่ยวลงเต็งงานว่ะต้ามี่เนี่ยวลงทีละสิงว่ะไอ้9เตียะลงขมยรู้อลูไปดีแท้เมียดได้อลูบ่ชี้อูขมยบ่ปูเนี่ย มองเยล้องหุบပြီးတော့ยိုးหย่าအ యా แยกချင်ရက်မလိုဘူးရတယ်အဲ့တူလာပြီးနှီးခံတဲ့လူတွေရှိပူးတယ်အလှတခုမှမန္တကြီးထိုးပြီးတော့အစင်းစင်းလှုပ်ထားပြီးမှအလှအโจတရားပွဲဆိုပြင်းလို့သွားဟော့ကုစုနဲ့အာကုစုခွဲဟောလိုက်တော့လက်ဖြန်သူကျွေးมา丹包နော်အဲ့တော့တရားပွဲလည်းပြီးရော丹包ဖောက်တဲ့ကလာရောက်လာပြီး အကိုမနေ့ပြန်သေချာတယ်နော်။မသေချာတာတော့။မနေ့ပြန်အကိုမှာထားတဲ့ဒံကောက်ဒံပေါက်ပွဲတစ်ထောင်သေချာပြီလား။ဘာဖြစ်လို့လာမေးတာလဲ။နော်တကယ်တော့သူကသူမှာထားပြီးသားသူကသူလှုပ်လာခဲ့ရင်ဒါပွဲကပြီးပြီးသွားမှာ။မဟုတ်ဘူး रे အကိုမနေ့ပြန်じゃကျွန်တော်ကအသေးချာလှုပ်ထားမှကြက်ကံမှားမှာ။ဒါဒံကောက်ဒံပေါက်ပွဲတစ်ထောင်ဆိုတော့ကြက်ကြက်ကောင်ဘယ်လောက်မှာ။ 290เนาะเล็บบุงตะบุงนี่เนาะปองตะชั้นตะปွဲปองตะชั้นตะปွဲสรเอา3ชั้น2ปွဲบ่กัวยินอู่ตะชั้นนินโหก็เลยงา่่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  Jesus เต็มมาเลยกว่าเมย์อกุโลลาเมย์ไล่ตางาอั่วตั่วอัญญะยะกว่าบิหีย่อปวยตะทองซาปะสันอยู่ตั้วดอล้มวามาเฉ็ดบานน่ะมันน่ะเปียหากูบ่เพลินบ่เพียวอะงากิสัยเนี่ยงาวะกว่าเมย์ย่อปะสันอยู่ตั้วเน็พญาญกูอะตั่นชินซงเนาะดีอลูตั่วเบอัตแตมเบตระวามะมะตีสีเบ้เนี่ยงาอลูลุ้ดดอเมงาเสียตะมะกูตู่เปียวตั้วได้อะกูตู่เปียวตั้วได้จုံเกบูบาดิ အဲ့တော့ဥစင်းတို့တရားမတွေဥစင်းကပြောကျင်တာအခုသဒ္ဒရာနော်ငြိမ်ကြီးကျဲဆိုတာကို့ဘဝကိုအမှန်တကယ်ဘယ်လိုအချိုးရှိအောင်နေပါလဲဘယ်လိုတည်ဆောက်ပါလဲဟောတကယ်ဆိုရင်ဥစင်းတို့တော်တော်ပေါင်းလို့ကဗုဒ္ဓသာသနာတော်မြတ်ကြီးကိုတကယ်ငြိမ်ကြီးတယ်ဆိုရင်ကို့ဘဝလေးကိုကိုအရင်ဆုံးနံပါတ်၁အပြစ်ကင်းအောင်နေရအပြစ်ကင်းဖို့တွင်တီလာ กายกังตีละวสิกังตีละมโนกังตีละမရှိဘူးလားกายกังလည်းတနေ့တဲ့တနေ့စင်ကြယ်လာအောင်မြင့်မြတ်လာအောင်ထူးฉွန်လာအောင်ကိုကိုကိုသတိလေးထားပြီးဒီတိလကိုအထူးယုံယုံကြည်ကြည်နဲ့စင်ကြယ်အောင်ဆောင်ထည်လာမယ်ဝสิกังတနေ့တဲ့တနေ့အပြစ်ကင်းလာအောင်ပြောတဲ့စကားသည်ချို့တာချင်းပြည့်ပြည့်ချင်းတော့မန်ကန်ချင်းအကျိုးရှိချင်း စကားကိုတဖြည်းဖြည်းအစင်စံမြင့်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 သွားတာဘုက္ခုကိုကိုက္ခုကိုစူးစမ်းနေတာတကယ်ယုံကြည်ချက်ရှိတဲ့လူဆိုတာဒါပဲ